ကဲဟိုင်းမာကျွန်တော်တို့ချက်စီချင်းညီကိုရီအားလုံးပဲမင်္ဂလာပါဗောနော်တကယ်ကိုမင်္ဂလာရှိတဲ့ချက်စီပြိသက်တွေအတွက်မင်္ဂလာရှိတဲ့သတင်းတွေကြားပါဗျာ So January transfer window ပေါ့ကျွန်တော်တို့ပြောပါတယ် walk up ပြီးလို့ရှိရင် transfer window ကဒါဆောင်းရသည် transfer window လာမယ့်အချိန်မှာချက်စီသင်းတွေနဲ့ဒါကျွန်တော်တို့စောင့်ကြည့်နေတဲ့ကစားသမားတွေအများကြီးရှိတယ် So ကျွန်တော်လည်းဒီလိုမျိုးအပြောင်းရွှေ့နေပတ်သက်လို့ရှိရင်ပြောရတာအရန်အားရတဲ့ဒီတယောက်အနေနဲ့ဆိုလို့ရှိရင်တော့ January Transfer Window မှာအများကြီးကျွန်တော်ရဲ့ပြိသက်တွေနဲ့ပြန်ပြီးတော့ကျွန်တော်ထိတွေ့မယ်လို့ကျွန်တော်စိတ်ကူးထားပြီးသားဒါပေမဲ့အခုတော့ January Transfer Window တော့မစသေးဘူးချက်စီးသင်းတွေနဲ့ပြတ်မှတ်ထားတဲ့ကစားသမားတွေကိုတယောက်ပြီးတယောက်ကျွန်တော်တို့ agreement တွေရယူနေတာကိုကျွန်တော်နေနဲ့တွေ့ရပြီးဖြစ်တယ်ပေါ့နော်ဆိုအားလုံးဒီအတိုင်းပဲလောဆယ်မှာချက်စီးသင်းတွေနဲ့လူငယ်ကစားသမားလေး2ဦးကိုခေါ်ယူနိုင်ခဲ့ပြီဖြစ်တယ်ပထမတယောက်ကတော့ကျွန်တော် Andre Santo နောက်တယောက်ကတော့ကျွန်တော်တို့ဖိုဖာနာပေါ့နော်ဆိုတော့တိုက်စစ်ဖိုဖာနာပေါ့နော်ကျွန်တော်ကနောက်တန်းမှာတယောက်ရှီတန်းမှာတယောက်ဆိုတော့တယောက်ကဘက်စကိုတကားမအသိငါတယောက်ကတော့မိုးလို့ပေါ့နော်သူကမိုဒီလို့လည်းခေါ်ရတာအမျိုးမျိုးပေါ့ဆိုတော့အနံပါတ်1ချက်နေတဲ့ဒါကျွန်တော်အန်ဒရစ်ဆန်တိုအကြောင်းပြောမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့ဘရာဇီးလူငယ်ကစားသမားလေးဖြစ်တဲ့ကိုယ်နဲ့ကစားသမားလေးဖြစ်တဲ့အသက်အရွယ်အပြည့် session နှစ်ပဲရှိသေးတယ်သူရဲ့ skill တွေကိုသိကျင်နေဆိုရင်တော့ဒါကျွန်တော် YouTube မှာအများကြီးရှာဖွေပြီးတော့ကြည့်ရှုလို့ရတယ် Facebook မှာလည်းကြည့်လို့ရတယ်မဆိုးပါဘူး potential ရှိတဲ့ကစားသမားတစ်ယောက်ဖြစ်တယ်သူ့ကိုခေါ်ယူနေတဲ့အသင်းတွေထဲမှာ Manchester City တို့ Barcelona တို့နောက်ပြီးလို့ရှိရင် Newcastle အသင်းတို့ပါဝင်နေတယ်ဆိုတော့အဲ့ဒီအသင်းတွေကိုပယ်ချပြီးတော့ Andre Santo အနေနဲ့ Chelsea အသင်းကိုရွေးချယ်ခဲ့တာဖြစ်တယ်ပေါ့နော်အမေကျွန်တော်တို့ရဲ့ချက်ဆောင်ကြည့်ရမှာက Andre Santo အနေနဲ့ January Transfer Window မှာ Chelsea အသင်းထံကိုပူးပေါင်းမလားဒါမှမဟုတ် Loyalty Transfer Window မှာပူးပေါင်းပါလားပေါ့နော်လောဆယ်တိရတော့ပြောင်းရွှေ့ကြရတော့ Euro တန်း20ဝင်းကျင်တဲ့ Club အသင်းတစ်ခုကြားမှာကျွန်တော်တို့သဘောတူညီမှုရခဲ့တာဖြစ်တယ်ဆိုတော့ကျွန်တော်ဒီဗီဒီယိုရိုက်နေအချိန်မှာပဲအဲ့ဒီသတင်းကတက်တာပါဒါပေမဲ့ကျွန်တော်ဒီဗီဒီယိုကိုတော့မနက်လောက်မှတင်ဖို့များတယ်ပေါ့နော်ဆိုတော့ကျွန်တော်တော်လေးအားရပါတယ်နောက်တစ်ယောက်ကတော့ကျွန်တော်ဖိုဖာနာပေါ့သူကတော့တိုက်စစ်ကစားသမားဖြစ်တယ်အသက်အရွယ်ကတော့20သူကတော့ယူရို12တန်းပဲပေးရတယ်အမန်ဒိုဘရိုဂျာနာသွားတာကြောင့်လဲဘက်ကပ်ပလန်တစ်ခုအနေနဲ့ခေါ်ယူတာလဲဖြစ်ကောင်းဖြစ်နိုင်တယ်ပိုတန်ရှယ်ပေါ့နော်အနာဂတ်ကိုမျှော်မှန်းပြီးတော့ခေါ်ယူတာလဲဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ရဲ့ top ball league ကတော့ Chelsea team ကိုအသွင်သစ်ပုံစံတစ်ခုနဲ့သွားမယ်ဆိုတော့အထင်သာမြင်နေရတယ်ခေါ်တဲ့ကစားသမားတွေတော်တော်များများကနာမည်ကြီး popular ဖြစ်နေတယ်အသစ်သုံးပုံစံမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ potential အရဒါ popular ဖြစ်တဲ့လူငယ်ကစားသမားလေးတွေကိုပဲရွေးချယ်ပြီးတော့ခေါ်ယူနေတာကိုကျွန်တော်နေနဲ့တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီအချက်ကတော့ကျွန်တော်တို့ရဲ့ buying တစ်တွေရဲ့ strategy ကတော့ဒါအသစ် new strategy ပုံစံမျိုးသွားနေတယ်လို့ကျွန်တော်ကတော့မြင်တယ်ဆိုတော့မစိုးဘူးနောက်ကျွန်တော် Fabrizio Romano ရဲ့ဒီ report postcard လေးကိုနားထောင်ကြည့်တဲ့အခါမှာတော့ကျွန်တော်သိလိုက်တာဗာလေးဆိုတော့Chelsea ကဒီကစားသမားနှစ်ယောက်ကိုခေါ်ပြီးပြီ Andre Santo ခေါ်တယ် Fofana ကိုခေါ်တယ် Rafael Leao ကိုထပ်ပြီးတော့ကြိုးပမ်းအောင်မယ်လို့ကျွန်တော်သိရပါတယ် Leao ကိုအခုချိန်ထိ Chelsea အသင်းကစိတ်ဝင်စားနေစေဖြစ်တယ်လို့ကျွန်တော်သိရတယ်လို့ RB Leipzig ရဲ့ Jacob Gabadio ကိုလည်းအခုချိန်ထိလက်မလျှော့သေးဘူးလို့သိရတယ်ဆိုတော့ဒီ January Transfer Window မှာပဲ AC Milan ရဲ့တိုက်စီမှုဖြစ်တဲ့ Rafael Leao, Jacob Gabadio တို့ကိုအသေးစံကြိုးပမ်းလာနိုင်တယ်။အဲဒီနှစ်ခုကတေချာပေါက် January Transfer Window မှာကျွန်တော်တို့နားဆင်ရမယ့်နားစွင့်ထားမယ့်သတင်းတွေဖြစ်လာဖို့ရှိတယ်လို့ကျွန်တော်ထင်တယ်။ဒီကစားသမားလေးနှစ်ယောက်ကတော့ Chelsea သင်းတွေနဲ့အရင်ကြီးမလွယ်မခတ်ပုံစံမျိုးနဲ့ခေါ်ယူနိုင်ခဲ့တာဖြစ်တယ်။လှုပ်ရှားသွားတဲ့အပေါ်မှာလည်းကျွန်တော်တို့တော်လေးသဘောကျတယ်။ဒါပေမဲ့ Rafael Leao နဲ့ Jacob Gabadio တို့ကြတော့လက်ရှိကမ္ဘာဖလားကန်ထားတဲ့အရှိန်တွေကြောင့်ရောဘာတွေကြောင့်ရောအသင်းကြီးတွေလည်းစိတ်ဝင်စားနေသလိုလက်ရှိ popularity အရာရောပေါ့နော်ဆိုတော့ Chelsea အသင်းနဲ့အရန်တော့လွယ်ကူမှာမဟုတ်ဘူးဒါပေမဲ့အဲ့ဒါကို January Transfer Window မှာ top ball တို့အနေနဲ့ try နိုင်မယ်လို့ကျွန်တော်အနေနဲ့တော့ယုံကြည်တယ်နောက်တစ်ချက်ကျွန်တော်စောင့်ကြည့်ရမှာကခုနပြော Andre Santo ကကျွန်တော်ကိုယ်လည်းကစားသမားလေးဆိုတာမှန်ပေမဲ့အသင်းသုံးဖို့အတွက်တော့နည်းနည်းလေးခက်သေးတယ်ပေါ့နော်ဆိုတော့ Chelsea အနေနဲ့ Jude Bellingham, Declan Rice တို့လိုမျိုး saturation တွေကိုလည်းကျွန်တော်အနေနဲ့လာမယ့်နေ့တွေမှာဆက်လက်ပြီးစောင့်ကြည့်သွားရမယ်လို့ကျွန်တော်ထင်တယ်ဆိုတော့ review အားဖြင့်ပြောရမယ်ဆိုလို့ရှိရင်တော့ဒီ January Transfer Window ကလည်းစိတ်ဝင်စားစရာကြီးနဲ့ပြည့်နှက်နေလိမ့်အောင်မယ်လို့ကျွန်တော်ကတော့အပြည့်အဝယုံကြည်တယ် Chelsea ဆိုတဲ့အတိုင်းပဲ Transfer နဲ့ပတ်သက်လို့ရှိရင်တော့အမြဲတမ်းဥမော့နေမယ်လို့ကျွန်တော်ယုံကြည်ပါတယ်သို့တော်လည်း strategy တွေကတော့အပြောင်းလဲဖြစ်နေပြီဆိုတော့အောင်မြင်ခြင်းမအောင်မြင်ခြင်းဆိုတော့တော့အချိန်ကပဲစကားပြောသွားလိမ့်မယ် Lose Mandi Jorginho Conte ရဲ့တရင်တွေတော့မကောင်းဘူးအဲဒါမှရှိနေတဲ့ကစားသမားတွေရဲ့ saturation နဲ့ပတ်သက်ပြီးတော့ဗောနော်ဆိုတော့ဒီပြတစ်တည်းရဲ့သဘောတဘာဝဘယ်လိုရှိလဲဆိုတော့ဘယ်လိုမျိုးသူတို့ရဲ့ strategy တွေကမှန်ကန်မလဲခြုံရင်းချက်တွေရှိမလဲဆိုတော့အချိန်ကပဲစကားပြောသွားမယ်ဒါပေမဲ့တဲနေတာတော့လူငယ်ကစားသမားတွေကိုခေါ်တယ်ဈေးကောင်းပြန်ရရင်ရောင်းထုတ်မလားဗောနော်အဲ့လိုမျိုးဗောနော်ဒါတွေကနောက်ပိုင်းတက္ကနာဗောဒါပေမဲ့လေ
Chelsea ကိုအသွင်အသစ်ပုံစံမျိုးနဲ့တွားနေအောင်ကျွန်တော်တို့နေတွေးရတယ်။နောက်ပြီးတော့ကျွန်တော်အနေနဲ့ဒီကြားထဲမှာဒီကလေးမှကျွန်တော်ပြောပြလိုက်ချင်တာကဟိုကျွန်တော် Shuman Maker ပေါ့နော်။ဒီကမ္ဘာဖလားအတွင်းမှာ Chelsea နည်းပြဖြစ်သူ Graham Potter အနေနဲ့ training session တွေမှာရော Chelsea သင်းရဲ့နေ့ကျင်အစည်းအဝေးတွေမှာပါ Kani Shuman Maker ရဲ့ saturation နဲ့ပတ်သက်ပြီးတော်တော်လေးအားရနေရလို့သိရပါတယ်။ဒါကြောင့်ရှောင်းမေကာနေနဲ့လည်း Chelsea တက်မှာဘယ်လောက်ထိထွန်းတောက်လာနိုင်မလဲထွန်းတောက်ပြမလဲဆိုတာကိုလည်းကျွန်တော်တို့နေဆက်လက်ပြီးစောင့်ကြည့်သွားဖို့ရှိပါတယ်ဆိုတော့ပွဲစဉ်တွေလည်းပြန်ဆောက်ဖို့အတွက်တိတ်မလို့တော့တဲ့အနေထားမှာကျွန်တော်တို့ပြန်ပြီးတော့ပြန်ရောက်ပရိသတ်တွေနဲ့ကျွန်တော်ကိုစောပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်တယ်ကျွန်တော် channel ကိုအချိန်ထိ YouTube မှာရော Facebook မှာပါအားပေးနေကြတဲ့ brother တွေအားလုံးလည်းကျေးဇူးတင်ကြောင်းပြောကြရင်းနဲ့ဒီ video မှာတော့ကျွန်တော်ဆွေးနွေးတင်ပြခြင်းနဲ့အကြောင်းအလေးကတော့ဒီလောက်ပဲဖြစ်ပါတယ်ခင်ဗျအားလုံးပဲ see you next video ပါနော်